ஹோராடி ஹோராடி ဒီအမေပြည့်တဲ့သူ့ဘာသာရေးနေပုံစံရေနာရီဒါရီအားလုံးအရင်ပိုင်းဆိုင်တိုင်းဒီအမေပြည့်စီဩစာရေနာရီဒီဩစာသူ့ဘာသာသူ့ဘာသာသူ့ဘာသာဩစာစေရင်တဲ့ကွာဘာသာရေးအတွက်အတေးအများကြီးချမှာသူဟာရှုထားတာရှင်းလို့ရပါရပါဘောကြီးလို့ဘာမှ ဒီမှာပါတာလေးတို့ဒီလိုပါဘာမှမလုပ်ပါနိုင်ဘူးလို့ရှိကောင်းတယ်။တောင်းတမိတာပါ။တောင်းတမိ။အဲ့ဒီဒီလိုဩစာရေနာအပုံကြီးအဝိပ္ပစီတိကိုသိစေတာကြီးစံတော့ညာတဲ့ဒီလိုဩစာရေနာ။တက်တက်မပြောနဲ့ဆယ်သက်သုံးလို့တော့ ဟာအမေဖေကိုကရှာပြီးတော့စွရစွထားရပါလားရှာပြီးတော့ဘာလုပ်လဲသိရပါဗျာတေစီစုကဆိုင်တူတော့မာတေစီစုကဆိုင်တူတော့တေစီစုကဆိုင်တူတော့တေစီစုကပုံပေါ်လာဆိုင်တူပါဆိုင်တူပါဗျာဒီတော့ဆိုင်တူကိုပြောရတာပဲဗျာမှန်ပါပါဘယ်လိုလဲပါဝေမပြလို့ရန်ပြကြပါ ရောရောပေါ်ပဲအရေးကြရင်တော့အဲ့တော့ပစ္စည်းစုတာကိုယ်ကိုယ်လာထိုက်တယ်ထိုက်ဆိုပါဗျာဒါတော့မပေးခဲ့တဲ့ဒီလိုလိုက်တာရောချရရဲ့ဆုံးမှာပါပစ္စည်းစုတာထိုက်ဆိုပါခန္ဓာစုတာမြေကျွေးကိုခန္ဓာစုတာမြေကျွေးပါဗျာမြေကျွေးကိုဒီခန္ဓာကိုယ်ကိုယ်တို့ရောက်တဲ့အလုပ်ပဲအမိမခံမလုပ်နဲ့ပဲပြင်လာစင်တာပါ ဒီကဒီခန္ဓာနဲ့ခန္ဓာဤဝေဒီအဲ့တော့ပါသေးဘူးဒီလိုပါပါအဲ့ခန္ဓာနာသင်နာသင်လို့ဒီလိုတော့ဒီတဲ့လိုပါပဲအဲ့ဒါမှာအောင်းတော်မှာဝိုင်းနေလို့လို့ပြရဘူးအဲ့ဒါတိတ်စုနေတဲ့ကိုယ်တို့ရောက်တဲ့အလုပ်ကိုမလေးခင်ခိုင်းရမယ်ဉာဏ်နဲ့ကြည့်ပြီးခိုင်းရမယ် ခန္ဓာစုတာပါသေးဘူးဒီလိုပါဗျာကုသိုလ်စုတာမိမိကိုကုသိုလ်စုတာဒီလိုပါဗျာဒီစုတာဒီစုတာဒီလိုပါဗျာခန္ဓာစုတာဒီလိုပါဗျာကုသိုလ်စုမှာဒီလိုပါဗျာဒါကြောင့်ဒီကုသိုလ်တို့ကြာဘုသူ့ကိုစုဒီလိုပါဗျာအဲ့ဒါဉာဏ်ရှိတဲ့သူကအန္တရာယ်ရှိ ဒီတက်ဆက်လက်ပြီးလက်ပံရောက်တဲ့ဘဝကြီးခရီးကြီးပြင်တဲ့တဲ့ဒီဘဝကဌာနနည်းနဲ့ရွေးတယ်ဟုတ်တယ်မလားဘုရားဘုလိုဆက်ကြတာတာပြည့်ပြည့်စုံစုံဒီရတာတိတ်ကဌာနအောက်လို့ပါလာခဲ့သူဉာဏ်ရှိတဲ့ဘုရားတစ်စည်းကိုဒီဘဝအတွက်ဆုပူဇာမင်းသာအတွက်ဆုတာပို့ပူဇာကုသိုလ်ကအတွက်ဆုတယ်ဟုတ်တယ်ဒါတော့ရပါလားဒါပါ ဒီစုရာအာရုံပါဘုရားခန္ဓာစုရာဒီစုရာဘုရားကုသိုလ်စုရာဒီစုရာဘုရားဘုရားတို့ဝေလာတဲ့အမေဘေဘောကတွေစုလို့စုတာကြတယ်တို့တော့ပါပါဘုရားဘုရားဘုရားကြံခဲ့ဆက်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 
ေယူရင်ပရတ်လုံးကြောင့်ကြောင့်လုံးတော့တတ်တို့ခန္ဓာဝါသွန်းဇာကုန်ဒီရှိတော်ဧကကထာဗနပြုမြာတစ္ဆလောဒိညာကေတောအကျိုးဆောင်ရနာကတာအတောဇာပါတကာတဲ့ဒီတော့တောတော်အများအချက်တော့ယုံမတဝါဇာပါတကာမယပန္နနာကရောဣမန္တနာဝိရောမြားပြတဲ့စိတ္တိဥစ္စာကဏကိုပရလောကတံလုံးလောကသို့ဖြစ်တော်ယူဆောင်၍ကံတို့ပွားရင်းနာဝတ္တိသင်္ကေနာကရောကုဏပါဟောယူတော့မယ်ဘုရားကုဏပါဘုရားဒီနေ့တပောင်းကုဏပါဘုရားကုဏပါယူတဲ့နည်းရဒီပဲအဲ့ပါသုတေသာသူတို့ပြောတော့ဘယင်တို့တိပေးကြောင်းကြရပ်ပတိုင်ရပ်ပတိုင်ကိုတခါတည်း
ေညာမောက္ခစိယသာမြနွမ်ပါသူပြသူတော်သာမြအတိတ်ဘဝကံခေလုံးနာပြတ်နေတဲ့သူများဘိဝံရိခာပြတ်သွားတဲ့သူများအလုကံပုဂ္ဂိုလ်များအားလုံးအဲ့ဒီအံွေပစ္စည်းအကုန်စော့လို့ဒီကံလူနာသွားပေသောလက်ပိုင်ရှင်ဘုရားရှင်ဘုရားသေသောလက်ပိုင်ရှင်ဘုရားအဲ့ဘုရားသူ့ခန္ဓာကိုယ်ပဲအဲ့ဒီကောစော့လို့လူနာပေးကံတွေသူရဲ့တေဝတော်ဆက်သွားတာဟုတ်လားဘုရားအဲ့ဘုရားတေဝနဲ့တန်ပေးရရောက်တော်တဲ့ရေမောတာတော်တဲ့အာထောအဲ့ဒါကြာပြာပြေပြာပြန်တဲ့အင်္ဂါအားရကြွလာတယ်ဆိုတာကဘုရားရှင်ကမ်းပြေပြီးတော့အောက်မြန်မြန်လူမျိုးတို့အောက်ဆင်းပြီးပြေးမြန်တော့ကျွန်တော်တို့ကနေရာလေးတည်းရာဥဒ္ဓပါဝံခွင့်ပေးပါဥဒ္ဓဆိုတာတော့ယူတတ်ရင်နေရာတိုင်းမှာယူတတ်ရင်တော့ဘုရားနေရာမှာအကုလေးရအကမနာဘုရားတော်ဘုရားသားလို့ဆက်ကြိုင်းဒီလိုကြည့်နေချက်ပြဲတော့အမတ်ကြီးပြပရတ်ကြီးတွေထောက်ပါအမတ်ကြီးချက်ဥဒ္ဓယူလိုက်ကြတာမယူနဲ့တော့ဘုရားတော်ဘုရားဆုံးလေးပြတို့ရွေးပေးတာတို့မြန်မာတွေကတို့ကဒီကြီးအားသာလို့ဘာလို့မပေါ့မလို့ဒီနေ့ပို့တယ်ဟာတော့ဘာရောက်တယ်ဆိုတော့အထူးကသူတွေ့တာဟာဒီလိုခက်ခဲတဲ့နေရာပြေးတော့ပုံလို့ကုသိုလ်ရတာပေါ့ဟုတ်ပါအရာနဲ့တရားဒီလမ်းမကြီးကိုကြွလာမှာနော်ဟုတ်ပါဘုရားတရားသာကြွလာနိုင်ပို့ရငါ့ကိုသွက်ွက်ခွေတဲ့နေရာပြေးတော့ဟာပုံကုသိုလ်ရတာပို့တယ်ဉာဏ်သွင်းမှုပြောတာဟုတ်ပါဘုရားဘုရားနဲ့လို့ကုသိုလ်ပဲဝေယောသတော့မယ်တော့မယ်တော့ဝေယောသပဲသာတိကပြောတယ်ဝေယောသတော့မယ်တော့သူဘလို့ကုမရမှာပို့ကိုယ်လုံးကြီးကိုယ်လုံးပါဘုရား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 ဒီနေ့ဆုံးနိုင်တဲ့စိတ်ဓာတ်ဆန်းကြီးလေးကိုယ်တော်နဲ့မှာကြည့်တဲ့ခြေအောင်ဖြည့်တာဘာပါရမီသာမန်ပါဗျာဘာသာပါတာတော့ပြီးတာလေဒီလိုလုံးတော့ပေးတော်လက်ပိုင်ရှင်ဖြစ်ပါဘုရားဖြစ်ပါဘာသာနောက်ဆုံးအပေးနိုင်တဲ့စိတ်တို့ရဘဝသာဒါပြီးတော့ဒီတော့ဘုဟုတ်တော့ဒါနတ်စီတို့စီဓမ္မစီအားမလို့ခြင်းပါရရှိတဲ့ဒီပြည့်နေပါတယ်။ဘုရားကပါရမီကျင့်ကောင်းနေဖြစ်ဖြစ်ပြေတော့ကျွတ်တိုင်းတွေဝိနည်းသတ်တပါရီဒုရူပအောင်ဘုံင်းဘုလိုယုံတဲ့တိုင်းကိုဟောတာဟုတ်ပါဘူးဗျာ။အဲ့ဒီဘုရားဆိုတာရှင်လူကြည့်ပါ။ကိုတို့အတွက်လုပ်တာကအများကြီးအတွက်ပါ။အတ္တအတွက်ရှင်တဲ့နေလားပတ္တအတွက်ရှင်တဲ့နေလား ဘိဒာယံဘာသာတို့ပြရဘွားစပါဘိဒောရဲ့အပိုင်းလေအမမင်းကြီးပေါ်ပါလို့ပြန်ပြေးသွားတာအဲ့ရတဲ့သူပါရမီဖြစ်လို့နောက်ဆုံးဝတ္တတာဘင်းဘွားပါရမီဖြစ်ဟောလားဝတ္တတာဘင်းဘွားရောက်တော့၄သိန်းချင်းနဲ့ကဘာသိန်းကာလာလေပြည့်ပြီပြီးနေဆွတ်နိုင်တဲ့စိတ်ဓာတ်ဆွမ်းရည်မဖြစ်ဘူးလားပြေးပါဘုရားဒါနပါရမီအဲ့ဒီပြည့်တဲ့ဘဝကဝိသကရေဘူကဝိသကရေဘူကသူဆံသူဆံမျက်စိကဝိသဒီနေ့ဒီလိုဝိသလိုဖြစ်ပြီဟုတ်ပြီအဲ့တော့မျက်စိပေါ်ပြီဆိုတော့ယေရှုတရားယေရှုပြည့်တာဒါလို့အဲ့ဒီတန်ချင်းစိတ်ချစ်ဒီတဲ့သူကမွေးမွေးတဲ့စကားပြောတယ်ပြောတဲ့စကားလည်းအံ့ဩဖို့ကောင်းအမဘုံမိမိတန်လူသတ္တမိပေးခြင်းနဲ့အလိုပေးခြင်းနဲ့ဝေဝေးနေအပေးခြင်းနဲ့ပေးခြင်းပါဗျာဒီရှိသူတရားတော်ဆုံးတရားတရား
မေဟောတတိပေရားရှင်လက်ဖြတ်ပြီးတာပြီးကျင်သူ့ရှင်လူရရှိဝိမုညင်ပြောတာဒါဖြင့်ဝိတ္တရာတောင်းလောကကြီးရောက်ပြီးလို့လာယူဖို့လာပြီးလို့လာပြီးတော့ဘုရားကြောင့်တရားတော်ဘုရားနဲ့ဘုရားတိုင်းနဲ့ကိုယ်ဆိုသောနေကပ်ဘုရားတော်ပြန်ကားရှင်ဘုရားပါဘုရားပါပါရှင်ပါအရာရည်နဲ့သုဘိရဘောကသာယူတော်ငလာပြေတော်လက်လာပြေတော်လက်လာပြေနိုင်လုံးလက်ပန်ရှင်ဟာပါဖြစ်တယ်ဘုရားဘုရားဘုရားသာဘုရားမပေးရဘူးအနေနဲ့ရပါဘူးဘိဗတ်တော်ပါလေစိတ်ချမ်းသာထူးခြားတယ်ပါသူများနဲ့ကြည့်တယ်ပါသူဝါစီလားဆိုတော့အတရာဆောင်တို့ကိုကလေးလေးနဲ့နှမ်းကိုခီးရက်ရခါတာအဲ့လူကပဲခေတ္တဘာလဲဘာလို့လဲသူကပဲအဲ့ပါဒေသတာဘာသာရရောက်တော့ဆွေးလို့လို့ဘယ်လိုဆွေးမှုရှင်းပြမယ်ဆင်းရှင်းပြေးတာအဲ့ပါတက်ပြေးတဲ့တို့သူ့ချင်းနဲ့ဘုံကြီးလူပြစ်တာပြစ်ပြစ်တာကိုကြည့်တိုင်တိုင်ပဲအဲ့ဝင်းတွေလာရယရနာကျွေဆွဲလို့မတော့ဘူးဘယ်လိုလဲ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 သိဖို့ဒီကျင်သိလားအဲ့ဒါဒါနာပါဠိမှာရှိတာပေါ့အာရမေပြည့်လားအာရမေပြည့်ပါဘုရားအာရှိတဲ့တရားရာရာတော့ခါရဒီပစ္စည်းတွေဥစ္စာတွေလားအင်းအားရိုးတာအာမေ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 အာရိကွာအာစိတ်ဒီနမအာရမရှိဘူးဣဇ္ဇတိကတနာနူရိဣဇ္ဇတိကတနာကိုဓာတုကာမောမိငါပြီးခြင်းလိုက်တာဣဇ္ဇတိကဒါနာဣဇ္ဇတိကဒါနာဘောဓိသူလူသောပုဂ္ဂိုလ်များငါရောဟာယံယံလုံးမန်းကိုသတိရစေရကေယုံမြေလူခံတော်ဆိုလာခဲ့ပဲဆိုရင်ဟာယံယံလုံးမန်းကိုဒီရိတဝါသူပြီးတော့တည်ရင်လူလိုက်ခြင်းမှဤအလုံးသားလူတင်တဲ့သူဖြစ်ရင်ခွဲပြီးအစဲနှလုံးထုတ်ဒူခြင်းလေဒီတော့ဘုရားဘောဓိသရဝဇ္ဇပုဂ္ဂိုလ်ရင်ငါတော့အကိရိယာရဲ့မျက်လုံးတွေကိုသတိရစေရအကယ်၍မျက်လုံးကတော့ဆိုလာရတဲ့ဆိုရင်အကိရိယာရဲ့မျက်လုံးတွေကိုဥပ္ပါဒိတဝါထုတ်ပြီးတတိယဝင်လိုက်ခြင်းမှာဤမျက်လုံးလုံးခြင်းတဲ့သူရှိရင်မျက်လုံးထုတ်ပြီးအလုံးသေးတော့ဘာသာစိတ်ထဲနဲ့ဖြစ်တာပေါ့ဘုရားတကယ်တကယ်ပေါ့တိဝိဝင်းကြီးကွာတဲ့ကကျေရလုံးဖို့ကလုံးလားသူပါရဲ့ဗျာနောက်ဆုံးယုံမဲကွာမှာအသက်တောင်စော့ပြီးအလုပ်ဘူးလားသူပါရဲ့ဗျာတို့တို့ပြောတာနောက်ဆုံးအဲ့ဒီမှာသေတော်ကြီးအားရရောက်တော့အာဒီပညာနဲ့ဆက်ဆက်သေးတာသူဘုရားကြောင့်ဝိရေတေရောက်တဲ့သစ္စာအရှင်ပြောရင်ဒီလိုအလိုမန္တတိဥပုတ်တိအာလောဟုတ်လေသူကိုယ်လည်းသူကမန္တယုတ်မဘောဒေဝဆိုအဲ့မှာမန္တဒေဝကိုကျိုးတယ်ပေါ့မန္တတလုံးဘုရောနန္ဒောကမောကောခန္ဓာကြည့်တယ်မန္တတလုံးအဲ့မန္တတလုံးတလုံးမှာတတိတတိတတိ6ခုပေါ့ဒီအချင်းကြီးစီဘုရားရပါဘုရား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 ဖြစ်ဖို့အဲ့ဒါကြီးလောကဘုရားဘုရားအဲ့တော့ဒါလည်းပစ္စယရှင်တို့ဣတိကညာဘောဘောလားလို့ရေစက်ကလုံလိုက်ကြတော့ဒီပစ္စယရှင်တို့တရားနေပြီးတော့မြတ်လို့တဲ့ရှင်တို့ဒီရှင်တို့ရဲ့အစွမ်းအစသွားဒီရှင်တို့ရှိတဲ့ဘုခောင်းတယ်လို့ရေစက်ဘုညာတယ်လို့လည်းအာသေကုလို့သိတော့ပြတာဆိုတော့ဘယ်မှာများလို့လဲဒီဆိုင်ရတော့ဒီရှင်ပြီးတော့ရောက်နေတာဘုရားသတ္တမွေးတယ်သိတော့ပြီဆိုင်ရတော့ဘယ်တော့အရှားတယ်ရှိအဲ့တော့ဒီရှင်ကိုတိုက်ပြီးတော့ဘယ်ဆုံး
ရင်သက်ချာလူဖြစ်လူဖြစ်တော့ဒိဋ္ဌိသောတာသာဖြစ်တော့ဒီနေတံပေပါအဲဒီကိလေသာသာသေခြင်းမီဒီနေတံပေရလူဤအာမင်းမလို့သာဖြစ်ညီညွတ်သာဖြစ်ညီညွတ်တဲ့အာဟုဘုရားမလို့သာအဲ့မှာတော့တာလိသာရီကိုသွေးကြတာပေါ့ဟောတော့အဲ့တော့အာယုနံကြည့်ပေါ့တော့ညတော့အာလိသာရီကျိုးဟောပြီပါအဲ့မဲ့ဆက်ဆက်တရားသိတဲ့လူတို့ကဘာလဲသူမရောက်တော့သူကဘောညိုကြီးတော့ပြောကြာဟောတာကမောပေါ့ညာမဲ့ရောက်တော့မဆိုးဘူးတော့ညာမဲ့ရောက်တော့အတော်ပေါင်းတာဆိုတော့စိတ်သေးဘူးလေညာလည်းမဆွဲလို့ဟောနေဟောဘောရည်ဒီကြောက်ကြောက်ကြောက်ဆာရင်းမှာပိုင်းတယ်ဘောဘာဘာနာမလဲဘုရားဘုရားဘုလို့ကြောင်းသိရဘုရားဘုရားဘုလို့လမ်းပြန်သိရဘုရားဘုရားဒီပြီဘုလို့လမ်းပြန်ပဲဘုရားဘုရားအဲ့ဒီပါဗျာတော့လဲမှာတတိယရှားပွင့်မတ်ရွှေသားတောက်ရတရားဘာဝနာဒီရတတိယဘုသူတော်ရှင်ဘောရတရားဘုဒီရအဲ့ဒီဘာလဲပါလာတဲ့အဟုတ်ဘူးပြည်နေတာဘာအောင်ကျတော့ခြေချင်းလျှောက်တော့ထွက်တော့အဲ့ဒါကိုပဲသုဒ္ဓရာကုံနာကသားတဲ့သမီးနာအလိုခံတဲ့ပေါ်လာမှန်ပါလားကျွန်လို့ခံလို့လေဒုက္ခနာခြေပေါ်ရတဲ့နာကကျွန်လို့ခံတယ်ကျွန်လို့ခံပါဗျာဟောခါပါရဲ့လားအဲ့ဒီမှာရတော့မှာမေရောမာယာဝတ်သေးတယ်
နေတို့တစ်ချောင်းနဲ့ရတော်တော်နဲ့တက်တဲ့သေးများသတ္တုနဲ့ပြည့်စုံတဲ့ခန္ဓာတစ်ခက်ကိုယ်နဲ့တော်ထွက်ဟုတ်တယ်မလားမှန်ပါဗျာထောင်းနဲ့ခြံနဲ့ပြည့်ပြည့်ခြံနဲ့တရားအားထုတ်သုံးတဲ့ကံနဲ့တရားဖြစ်ဟင်ဘုရားဖြစ်တော့တို့တော်တော်နဲ့ဆိုလို့ရတယ်ဆင်းရဲခြင်းနဲ့မှာတော်ထွက်ဖို့ဆိုတော့ဘုရားအဲသူစံသားရတဲ့ကြည်ရမ္မသုဝသုရမ္မနန်းဆောင်အရွှေလေးဆိုရဲခြင်းရထားတဲ့ရွှေနန်းသုံးဆောင်ဘိုးလေးမှတစ်ဆောင်ဆောင်းလေးမှတစ်ဆောင်လေးဒီလေးခြင်းတစ်ဆောင်အရွှေရမောင်းမှပြိတ္တရပေါ်သာသူဖိန်တို့တော်ရတော်တော်သွားမှဆိုလိုတာကပုံနဲ့ဒီမဟုတ်ရမြဲပြောနေအောင်သားလူကိုဆိုရင်တရားမှာသားလူတည်တယ်လို့မှာသားကြားပေါ်ကြားပြရဟင်သောသမဆုံးလေးပြေမေးလို့ကြည့်ရတယ်ဒါရင်ပြေပြီးပုံလို့သိတာဟုတ်အတ္တလာအတ္တလာရှင်းတယ်ဒါပေမဲ့ပါရမီမဟုတ်ဆိုနိုင်ရပါဘာနဲ့တာတာတာလို့ရပါဘူးတာတာတာလို့ရပါဘူးရပါဘူးအဲဒုသောကတိဘယ်လိုစဉ်းစားကြည့်လဲမှာသာပြီးရဟုလားဝိကတ္တလေးဟမ်ဝိကတ္တလေးတတိတိမှုသောတန်ရောစဉ်ကျိုးတဲ့ဆောင်ဖြစ်ဩနာမည်ကိုຢາກຮູ້ຖ້າເນາະຢາກຮູ້ກາເຊີນນາມເດີ້ຫັ້ນລະສຸຕາລະເດີ້ມາມາພະຍານາມည်ကိုຢາກຮູ້ຖ້າເນາະງານລົງນານອກຈາກໂຕຊောင်းນີ້ຈິນຈິນແຈ່ແຈ່ອະດຸກຂານເນາະຕໍ່ຖ້າມາຜິດຜູ້ທຸສິນຊິເດີ້ດີອພີແລ້ວກໍຖ້າມາຢາຢາຈີດາຄັນຈາມາເນາະຫົວຊິໄລເດີ້ລະຕາລະໂຫດີဒီသားရဲ့ပွက်ချင်တော့ပွေးလိုက်တာရုံမှာဟုတ်ရောဒါပေမဲ့လို့ကမှဟိုကရတော်သားလို့မှတော့ထွက်နေစီတယ်ဟာပြက်ပါအဲ့လောက်ရုံးကံမလဲဆိုတာခင်ဗျာအချင်းသာအဲ့ဒါကိုစော့သွားဟုတ်လားစော့ပါဘူးခင်ဗျာဒီတော့ဆက်ပါဘူးခင်ဗျာတရားဖြစ်တော့သိခံရပါဘာပဲလို့နေရဟောရလားဟုတ်ပါဘူး။အာမေကျွတ်ထက်တဲ့သတ်တော်တွေ50တန်းနဲ့ပြင်ပါမြတ်စွာဘုရားကိုရောင်ရတဲ့ပါမဲ့ရပ်ကံရှိတဲ့သတ်တော်တွေနေမဟာညမနာလက်ပတ်သွားညံပြီးဟောပြောကြည့်ချွတ်သွားတဲ့ဘုရားကိုခင်ဗျားတို့ကြည်ညိုတယ်ဆိုရင်အဓုဏ်နိုင်လိုက်ပါဘုရားအသေးနိုင်ဆုံးရပ်ကံရှိဖြစ်တယ်ကဲကဲသိလားသိပါတော့တော့မှပဲအဲ့လိုလေဘိုက်စာတော့ပြီးနော်ဆင်းရဲတဲ့ရတာပေါ့ကိုတော့တော့မှပဲဘုရားကြောင့်သိမလားသိပါတယ်ဘုရားသိခိုးနေတဲ့ဘုရားကိုစွန့်တော့ကတ်နေတဲ့ဘုရားကိုကန်းနေတဲ့ကုသိုလ်တွေနဲ့ဘုရားရဲ့စိတ်သက်တော်ဟာဒီလိုဆိုတာသိလားသိပါတယ်ဘုရားဒီလိုသိပါတယ်ဘုရားအဲ့တော့လည်းဒီလိုကြည့်နေကြတာပါအဲ့ဒါလေးကိုတည်တည်ချာချာနှလုံးသားရဲ့ရောက်အောင်ပြီးပြီဆိုရင်လေသူများပြည့်စုံမတရားယူဖို့မပြောနဲ့ကိုယ်ပိုင်လာတဲ့အကောင်ညပြည့်စုံပြည့်စုံပြည့်စုံတွေ့နေတယ်ဘဝကိုပြည့်နေတယ်တွေ့လို့ချင်းကိုယ်သားမြေပေါ်ရဲ့အဖက်ဖက်နေလို့ညပြောဝန်မလေးဘူးတော့ပါလားပါပါတယ်ခင်ဗျာအဲခုသိတော်တဲ့နဲ့ဒီလိုလေညီမပြီမှာပဲဗျာအဲ့ဒါကဟုတ်တယ်ကွာ။ဘုရားကြီးတူတော်လက်ဒီနာဖြစ်တဲ့ဒီလက်ဖြစ်တဲ့ဘုခန္ဓာကြီးကြီးပဲ။ဘုရားကြီးပါဗျာ။ဘုရားကြီးပါဗျာ။အဲ့ဒါဘုရားကြောင့်သိလို့လားမသိလို့လား။မသိလို့ပါဗျာ။ဒီဘာသာရေးဆိုဘာမှပြောလို့မရဘူးလား။ဘုရားဘုရားပို့ခဲ့တာလည်းကျိုးမပြောလို့ဒီကျိုးဘုရားပို့ခွေတဲ့ထိုင်ရတဲ့သာသမီတွေရောဘုရားစိတ်ကြံသိရတယ်ဘုရားလက်တော်ကိုဟုတ်တယ်ဟုတ်ပါဘူးအားမရအဲ့ဒါနားလဲဇမ္မာနားလဲလို့ရှိခင်ဗျားတို့ရိုင်းတယ်လို့တွတ်တက်လာလိမ့်မယ်ဘုရားဌာနတိုင်းတွတ်တက်လာလိမ့်မယ်ဟုတ်ပြီလားဟုတ်ပါဘူးပြေတော်နေတဲ့ဒီလိုညတာပါရင်ဖြစ်ပြန်ရောရှိပါဘူးရှိတော်တယ်လို့နားပေါ်လဲမတော်ပြီလည်းနဲ့ဆိုင်ပဲနဲ့ဘာနဲ့ရဖြစ်ဖြစ်ဟုတ်ပြီဖြစ်ပါဘူးသဘောပေါက်တယ်နော်ပါပါဘုရားဒီတော်ရပ်ပါမရှင်မတော်ကိုပဲဘုရားဒီတော်ရပ်ပါရှင်စွန့်လို့တင်တာခံတဲ့ဘုရားပါသင်ခံသွားတဲ့ဘုရားတော့ဟုတ်ပါဘူးဒါကိုသိပြီတော့
ဘုရားကဘုရားကဝိနည်းဆိုတာတော့ဝိနည်းမှာကုသိုလ်ကုသိုလ်တရားရှိတဲ့ကုသိုလ်ကတော့ကုသိုလ်ကတော့ဘုရားကိုအာမေနပါဘုရားဟုတ်ပါလားညတာသိသာရှိဘုရားကြီးလို့ရတော့ဘုကုပ္ပရေဘုရားရဲ့လက်တော်ဒီလိုလည်းလည်းတို့ဘုရားဒီလိုလက်ပါရှင်ပါလားလို့သိတယ်တော့ကပြန်တာသိတာရောကပြီးကောင်းကျိုးမိမိတို့စိုင်းရစိုင်းရပဲတေဖို့ဆောင်ရနိုင်ကြရဲ့ဘုရားရဲ့တပိသာသမီးစစ်စစ်မျိုးတော့ကမျိုးပါမင်းကြီးဖြစ်ကြပါလို့ဘုရားဣဒံမေပောညံဣဒံမေပောညံနိဗ္ဗာနတ္တနိဗ္ဗာနတ္တဝိစေယဝိစေယဘောတုဘောတုသံဃေရှင်ဘုရားသံဃေရှင်ဘုရားဒုမြာလူပိတော်ကြီးဒုမြာလူပိတော်ကြီးဣဒံပောညံဣဒံပောညံဗန္တံကဗန္တံကသံတော်ပါတာသံတော်ပါတာဘုလမေတိဘုလမေတိသုဒ္ဓကိုနိပိသုဒ္ဓကိုနိပိဝိနည်းမေလာ၌ဝိနည်းမေလာ၌ဒီနေ့